အောင်မင်္ဂလာပါဒီနေ့မှာတော့ journaling လုပ်တဲ့အကြောင်းလေးနည်းနည်းပြောပြခြင်းလိုပါ journaling လုပ်တယ်ဆိုတော့ကိုယ်အတွေ့အထဲမှာရှိတဲ့စကားတွေကိုယ့်ရဲ့ခံစားမှုတွေအလိုကိုယ်စိတ်ကူးကြံစည်နေတဲ့အကြံဉာဏ်တွေပေါ့အဲ့ဒီကိုလာစာအုပ်ပေါ်မှာချရအောင်ပြောတာပါပဲသူ diary နဲ့တော့မတူ diary ကကိုယ်တနေ့တာဖြစ်ဖြစ်ခဲ့တဲ့အကြောင်းအရာတွေຢາດີອຸດຸດີပါမယ်လူတွေသူတွေနဲ့တွေ့ခဲ့လဲစသဖြင့်ပေါ့လေကိုဘယ်တွေတွားခဲ့လဲအဲ့လိုမျိုး event တွေအကြောင်းရေးတာ diary ပေါ့ဒီ journaling ကကြောတော့ကိုခံစားနေရတဲ့ခံစားချက်တွေကိုစိတ်ထဲမှာပြောနေတဲ့အတွေးတွေအဲ့ဒါတွေအကြံဉာဏ်တွေပေါ့အဲ့ဒါတွေကိုဆရာပေါ်မှာတင်လိုက်တဲ့သဘောပါပဲအဲ့လိုမျိုးတင်ပြီးတော့ပြန်သုံးသပ်တာပေါ့အဲ့ဒါကို journaling လုပ်တယ်လို့ခေါ်ပါတယ် ဒီနည်းလေးကအခုတော့တော်ကိုယ်တော့တော်တော်အဆင်ပြေနေလို့ဒါပြောပြတာပါတိကျတော့ကြာပြီပေါ့နော်သူအမားတယောက်ပြောပြတာသူကတခုဆိုရင်နဲ့စာအုပ်ထဲမှာချရေးလိုက်တဲ့အဲ့လိုမျိုးတွေးပြီးတော့အတွေးလွန်ပြောကိုကတော်တော်အတွေးလွန်တတ်တယ်ကွာတော်တော်အတွေးလွန်နေဆိုတာကိုကကိုအတွေးလွန်တာလည်းမဟုတ်ဘဲနဲ့ကွာသူများဘာတွေးလဲပါအဲ့လိုမျိုးလိုက်တွေးတာအဲ့လိုအားနေတွေးနေပြီစိတ်ကဟိုတွေးဒီတွေးအဲ့လို overthinker တမားပေါ့နော် overthinking တမားအဲ့လိုပေါ့ overthinker ဆိုတော့အဲ့လိုမျိုးစာချရေးလိုက်တယ်အဲ့ဒါကတော်တော်အဆင်ပြေတယ်ပေါ့အရင်တော့မချရေးပြတ်ပါဘူးဘာလို့ဆိုအဲ့လိုမျိုးဒီတိုင်းမှာပဲအဲ့လိုမျိုး Facebook တုံးလိုက်ပါတုံးလိုက်စောက်ထဲမှာချရေးရမှာအရန်ပြင်းတာကွာကိုယ်လက်ရေးမလာတာလည်းပါတာပေါ့အဲ့လိုမျိုးစာရိုက်လိုက်တာကိုပဲပိုကြိုက်တယ်ကွာပိုလဲမြန်တာဟုတ်စောက်ထဲမှာချရည်ရကြတော့အဲ့လိုကြာလဲကြာတယ်ပေါ့ငါချုပ်တယ်ပေါ့မလုပ်ဖြစ်ဘူးဒါပေမဲ့ဒီအခုရက်ပိုင်းမှာကျတော့တော်တော်လုပ်ဖြစ်တယ်အဲ့လိုမျိုး journaling ရေးတာပေါ့သူကရေးလိုက်တော့ကွာစိတ်ထဲမှာတော်တော်ပေါ်သွားအရင်တော့ကတခုအစင်မပြေဘူးအဲ့လိုမျိုးရင်ဖွင့်ကျင်တာတွေပါလိရှိလာပြီဆိုတငယ်ချင်းကိုတော့ပြောတာများတယ်ကွာဒါပေမဲ့တခုအစင်မပြေတာတငယ်ချင်းနေကလည်းသူတို့လည်းတခါတလေသူတို့လည်းအလုတ်ချုပ်တဲ့အချိန်တွေအလိုမျိုးကိုယ့်လိုမျိုးပဲထိတ်တက်ကြနေအချိန်တွေအလိုအစင်မပြေတဲ့အချိန်တွေရှိတာပေါ့နော်အဲ့လိုအချိန်တွေမှာကျော်သူတို့လည်းဘယ်ပြောပြဘယ်ပြန်ပြောခြင်းမအောင်လို့ကိုယ်စိတ်ညစ်တာကိုဘယ်နားထောင်ခြင်းမအောင်လို့အဲ့လိုပေါ့အဲ့လိုအများတန်းမရှိနိုင်ဘူးကွာအဲ့ကြောင့်နောက်ပိုင်းကျတော့ journaling ပို့ပြီးတော့ရေးပြတယ်ကိုဘာဖြစ်နေလဲတိမ်ငယ်နေရလားစိတ်တက်ကြနေရလားဒါမို့ကိုပျော်နေလားအဲ့လိုပေါ့ကိုခံစားချက်လေးတွေကိုတို့စောက်ထဲမှာချရည်လိုက်တယ်ကွာချရည်လိုက်တဲ့အခါကျတော့စိတ်ထဲမှာတော်ပေါ့သွားတယ်အဲရေးကြီးမှတည်ရအစားဆိုရင်ဒီအတွေးဆိုဒီအတွေးကိုပဲကွာခေါင်းထဲမှာတဝဲလဲလဲနေအဲ့လိုမျိုးခဏခဏတွေးနေရပေါ့လေစာချရည်လိုက်တဲ့အတွေးကသူကအတွေးတွေကစာရွက်ပေါ်ရောက်သွားပြီကွာရေးလိုက်ပြီရေးလိုက်တော့ကိုအတွေးနဲ့ကိုနဲ့ခွဲခြားပြီးသားဖြစ်သွားတာပေါ့အတွေးရတက်တက်ကိုကတက်တက်အစားကျတော့ခေါင်းထဲမှာတွေးနေရဖြစ်တဲ့အတွက်အတွေးနဲ့ကိုယ်နဲ့ခွဲခြားလို့မရဘူးကွာပြီးတော့ဒီတွေးမှားလားမှန်လားဆိုရလေလိုက်ပြီးတော့မတုံ့တက်နိုင်ဘူးဒီလိုမျိုးခေါင်းထဲမှာအတွေးတွေနဲ့ချုပ်နေတော့လေအဲ့တော့အဲ့လိုချုပ်ချက်ခက်နေတွေးရတာလည်းခေါင်းကမကြည့်တော့မတွေးနိုင်ဘူးကိုယ်တွေးတာဟုတ်ကောဟုတ်ရဲ့လားပေါ့ဘူပါတွေးနေလဲဆိုတော့အဲ့လိုမျိုးချရေးလိုက်တဲ့အတွက်ကိုကတခြားသူတယောက်အမြင်လိုမျိုးကွာတခြားသူတယောက်ကနေပြီးတော့ကြည့်တယ်လိုမျိုးကိုယ့်ရဲ့အတွေ့အကြုံကိုပြန်ကြည့်လို့ရသွားတယ်။အဲ့လိုပေါ့။ကိုယ့်ရဲ့မျက်စိနဲ့အပြင်မှာစာရွက်ပေါ်မှာအဲ့လိုမျိုးမျက်မြင်ကိုတွေ့မြင်ခွင့်ရသွားတယ်ကွာ။အဲ့လိုမြင်ခွင့်ရသွားတဲ့နေတဲ့ကိုတော်တော်အဆင်ပြေနေပြီ။ပြီးတော့အဲ့လိုမျိုးချရည်လိုက်တဲ့အတွက်ခေါင်းထဲမှာအဲ့ဒီအတွေ့အကြုံကမရှိတော့ချရည်လိုက်ပြီ။အဲ့တော့အဲ့ဒီအတွေ့အကြုံပြန်ပြီးစဉ်းစားတဲ့နောက်ထပ် solution ပေါ့။အဲ့ဒါကြီးပဲရှိတော့တယ်။အဲ့တော့ဒီလိုချရည်လိုက်ခြင်းအပြင်ကိုအဲ့လိုမျိုးစိတ်ထဲကြာနေဆိုရင်ဘာကြောင့်စိတ်ထဲကြာနေရလဲဆိုတာဆက်ပြီးတော့စဉ်းစားဖို့အတွက်စိတ်ထဲမှာ space ရတော့ပါပေါ့လေအဲ့တော့ကိုဘာကြောင့်စိတ်ထဲကြာရလဲဆိုတော့လေပြန်ပြီးတော့စဉ်းစားဖြစ်သွားတယ်နောက်ပြီးကိုစိတ်ထဲကြာနေတာတည်ပြီးဟုတ်ပြီစိတ်ထဲကြာနေတာဘာကြောင့်လဲလဲတည်ပြီးအဲ့ဆိုရင်ကိုစိတ်ထဲပြန်တက်အောင်ဘယ်လိုလုပ်မလဲအဲ့လို solution အထိပါကွာလိုက်ပြီးတော့စဉ်းစားလို့ရတယ်သူကအရင်ဆုံးကိုဘာဖြစ်နေလဲဆိုတာသိဖို့အရေးကြီးတယ်ကွာ self awareness ရှိဖို့အရေးကြီးတယ်ပေါ့ကိုခံစားချက်ဘာဖြစ်နေလဲခုချိန်မှာကိုဘာခံစားမှုဖြစ်နေလဲအဲ့ဒါတီးဖို့အရေးကြီးတယ်နံပါတ်1နံပါတ်2ချက်ကအဲ့ဒါဘယ်ရလာလဲ why ပေါ့အဲ့ဒါဘာကြောင့်ဖြစ်တာလဲဆိုတာတီးဖို့အရေးကြီးတယ်တဲ့နံပါတ်3ချက်ကကျတော့အဲ့ဒီ why ကိုတီးပြီးဆိုရင်
ကိုဘယ်လိုလောက်ရမလဲပေါ့ဖြည့်ရှင်းဒီ solution အဲ့ဒါချဖို့လိုတယ်ပေါ့ဒါမှပြဿနာကိုဖြည့်ရှင်းနိုင်မယ်ပေါ့လေအပြင်ဥပမာနဲ့ပြောရမယ်ဆိုအဲ့လိုမျိုးစေးလိုပဲလေဆရာဝန်စီတွားပြရမယ်ဆိုသူကအရင်ဆုံးဖြားမန်းတိလိုက်ရတယ်ကွာဖြားမန်းတိမှာဆရာဝန်စီတွားပြရအောင်ဆရာဝန်ကဘာကြောင့်ဖြားတာလဲဆိုတော့သူကအဖြေချပေးတယ်ချပေးပြီးတော့ solution အဖြစ်ဘာကြောင့်ဖြားတာဆိုတော့တိသွားတယ်အဲ့ဒီဖြားတဲ့ဟာနဲ့ပတ်သက်တဲ့စေးပေါ့ solution အဖြေပေးတယ်အဲ့လိုပဲကိုယ့်ရဲ့အတွေ့အကြုံကိုလည်းအဲ့လိုအဖြေချဖို့လိုတယ်ကွာအရင်ဆုံးကိုဘာဖြစ်နေလဲဆိုတော့တိမယ်ဘာကြောင့်ဖြစ်ပေလဲဆိုတော့တိမယ်တာပြီးသွားရင်ကိုဒါကိုဘယ်လိုကြော်လွားမလဲပေါ့အဲ့လိုလေစဉ်းစားတတ်သွားရင်တော်တော်အဆင်ပြေသွားတယ်အဲ့ကြောင့် journaling လုပ်တာကိုတော်တော်သဘောကျနေတဲ့ဒီရက်ပိုင်းပေါ့နောက်ပြီးအဲ့လို journaling လုပ်တဲ့ကစာရေးချရေးတာတွေမဟုတ်ဘဲနဲ့အဲ့လိုတချို့က sticker လေးတွေပါလေဝယ်ကက်ကြရေးရှိပါရောင်ကျဲလေးတွေအဲ့လို journaling လုပ်ဖို့စာအုပ်တွေအဲ့လိုပေါ့ဘောပင်နေလဲတော်တော်ထွက်ပါတယ်အဲ့လို YouTube ထဲမှာရှာခြင်းကိုတွေ့ရပါအလားစင်တဲ့ပုံစံလေးတွေပေါ့အမျိုးမျိုးပဲအာတချို့ဆို sticker လေးတွေအယုတ်ကလေးတွေပေါ့အာကျွန်တော်ကတော့အဲ့လိုမျိုးနောက်ပိုင်းမှာ doodle လေးဆိုရဲတော်တော်သဘောကျလာအဲ့လိုပေါ့ doodle ဆွဲတာအဲ့လိုမျိုး pin interest တွေကနေပြီးတော့ခြာပြီးတော့ doodle လေးဘယ်လိုဆွဲရမလဲဆို inspire you ပြီးတော့ကိုယ့်ကိုဆွဲကြည့်အဲ့လိုလေးဆွဲကြည့်တော့ပို့ပြီးတော့စိတ်လဲငြိမ်တယ်ကွာအာအတွေးတွေကလည်းဟိုရောက်တရားမဖြစ်တော့ပုံလေးထဲမှာပဲစိတ်ကရောက်နေပြီးတော့ကိုတခုအာစိတ်ထဲမှာအတွေးပေါ်လာခြာရေးလိုက်တယ်အဲ့ဒါတကယ်ဟုတ်ရဲ့လားအာတကယ်ဟောအဲ့လိုဖြစ်တာဟုတ်ရဲ့လားဆိုတော့စဉ်းစားတတ်တော့ရယ်ကွာတော်တော်များများအချိန်တော်များများပါကွာအတွေးတွေကတကယ်တော့ဟိုဟာတကယ်အစ်မမဟုတ်ဘူးကွာစတိုရီတွေဖြစ်နေရများတယ်ဒါပေမဲ့ကိုကကိုခေါင်းထဲမှာအဲ့လိုမျိုးတဝဲစစ်လေတွေးနေရောဒါတွေကိုအမှန်လို့ပဲယူဆကြတယ်ကွာဒီလို journaling နဲ့ဒီလိုစာရွက်ပေါ်ချရေးလိုက်တော့အာဒါကတကယ်ဟောဟုတ်ရဲ့လားဆိုကိုယ့်ကိုပြန်ပြီးတော့မေးပြစ်သွားတယ်ပေါ့နော်ကိုယ့်ကိုပြန်ပြီးတော့စဉ်းစားပြစ်သွားတယ်အဲ့တစ်ချက်လေတော်တော်အဆင်ပြေတယ် journaling လုပ်တာအဲ့လိုမျိုးပေါ့လေကိုအမြဲတမ်းတွေးပြနေတဲ့ကိုယ့်ကိုမတော်ဘူးထင်တဲ့အကြောင်းတွေအဲ့လိုပေါ့ negative အတွေးတွေပြီးတော့ negative belief တွေအဲ့ဒါတွေကိုပြန်ပြီးတော့ပေါ့ပြန်ပြီးတော့တကယ်ဟုတ်မဟုတ်ဆိုတာပြန်ပြီးတော့ analyze လုပ်နိုင်တော့တယ်ပေါ့ sensitive နိုင်တော့တယ်journaling လုပ်ရှင်အကျိုးတွေပေါ့နော်အခုတလောအဲ့ဒါတော်တော်အဆင်ပြေနေ။အားကြောင့်နောက်တခါတခုခုမုန်းချက်လာပြီကွာ။ကိုယ်စိတ်ထဲမှာအတွေးတွေနဲ့တော်တော်လေးအဆင်မပြေတော့ဘူးဆိုရင်အဲ့လိုစာရွက်ရွက်ထဲမှာပေါ့။စာအုပ်ဖြစ်ဖြစ်ထားရင်ထားပေါ့။ journaling စာအုပ်ဆိုပြီးတော့ထားလိုက်ပေါ့။အဲ့ဒီစာအုပ်ထဲမှာဘောပင်လေးနဲ့ကိုယ်ခံစားနေရတာတွေ၊ကိုယ်တွေးနေတာတွေအကုန်လုံးတခုမကြံပေါ့။အကုန်ချရေးကြည့်လိုက်။ချရေးပြီးတော့အပြင်လူတယောက်အနေနဲ့တကယ်ဟုတ်မဟုတ်ဆိုတာပေါ့အဲ့လိုမျိုးဖတ်ကြည့်လိုက်အကျန်တော်တော်တိတိတတ်တာစိတ်လဲရှင်းသွားသလိုဒါတွေကတကယ်ရောဟုတ်ရဲ့လားအတူရောင်နေလားဆိုတော့လေကွဲကွဲပြားပြားဖြစ်သွားလိမ့်မယ်ကွာပြီးတော့ကိုတကယ်စိတ်တက်ကြနေရဆိုရင်လည်းဘာကြောင့်စိတ်တက်ကြနေရလဲဒီစိတ်တက်ကြတော့ဘလို့ကြော်လွားမလဲဆိုတဲ့အဖြေကိုပါထက်ပြီးတော့တစ်ဆက်တည်းမှစဉ်းစားလို့ရသွားမယ်ပေါ့နောက်ပိုင်းကို journal တွေပြန်ကိုရေးထားတာတွေပြန်ဖတ်တဲ့အခါကျရင်လည်းအော်ငါဒီလိုတွေခံစားခဲ့ဘူးပါလားပေါ့နောက်တစ်ခါလဲကြုံတဲ့ခါကျရင်လဲအော်ငါဒါဖြစ်ဘူးတာပဲအတုံးကလည်းဘလို့ဖြည့်ရှင်းခဲ့တာပဲအစတဖြစ်ပေါ့အဲ့လိုမျိုးလေးတွေလည်းပြန်ဖတ်လို့ရတယ်ပေါ့စာအုပ်နဲ့ရေးတာတော့စာအုပ်နဲ့အဆင်မပြေရင်လည်းဖုန်းတို့ laptop တို့နဲ့လည်းအဆင်ပြေသလိုရေးလို့ရပါတယ်ဒါပေမဲ့စာအုပ်နဲ့ကိုပိုအားပေးတယ်ဘာလို့လဲဆိုတော့စာအုပ်နဲ့အဲ့လိုမျိုးဘောပင်နဲ့ချရေးတာပို့ပြီးတော့ effective ဖြစ်သလိုပဲပေါ့စိတ်ပို့ပြီးရှင်းတယ်ကွာdevice တွေထဲမှာရေးတာကျွန်တော်တိတ်ပြီးတော့သဘောမတွေ့ဘူးအဲ့လိုပြီးတော့ screen နဲ့ဆိုတော့ခေါင်းလေးတိတ်ပြီးတော့နောက်တယ်ပေါ့ခေါင်းနောက်တယ်အားကြောင့်မလို့ဖြစ်နိုင်ရင်စောက်ထဲမှာချရည်ရအောင်ပါလေပြောချင်တာတော့ဒါပါပဲ journaling လုပ်တာကဒီလိုကောင်းတယ်ပေါ့ဒါကြောင့်နောက်တစ်ခါအတွေးတွေလွန်နေတဲ့အခါကိုယ့်ကိုစိတ်တက်ကြနေတဲ့အခါကိုဘာဖြစ်နေမလဲမသိတဲ့အခါကျရင်အဲ့လိုမျိုးစောက်ထဲမှာဘောပင်လေးနဲ့ခြာရေးကြည့်ပါလို့ပြောချင်ပါတယ်အားလုံးပဲအဆုံးထိနားထောင်ပေးတဲ့အတွက်ယေရှုတင်ပါတယ်အကျိုးတစုံတရားရလိမ့်မယ်လို့လည်းမျှော်လင့်ပါတယ်ဗျကျွန်တော်အဆင်ပြေတဲ့ဤလေးကိုမျှဝေပေးတဲ့သဘောပါပဲ podcast မတွင်တာလည်းကြားပြီးဆိုတော့တွင်လိုက်တာပေါ့အဆင်မပြေတာရှိရင်လည်းတီးခံပေးကြပါပေါ့ဘာဖြစ်ဖြစ်အားလုံးကိုနားထောင်ပေးတဲ့အတွက်ယေရှုတင်ပါတယ်အားလုံးပဲကျမ်းမာချမ်းသာကြပါစေ။